မယူတာကတော့ငကိုကလေးကသူ့ဟာကျွန်တော်ကဒီပထမတဦးတနောက်မှာကလေးကသူ့ကိုနန်းလိုင်းဆိုတဲ့ကာရိုက်တာပေးထားပြီးတာပေါ့နော်အဲ့မှာထပ်ပြီးတော့ဒီနမ်မှုခန်းဆိုတဲ့ကာရိုက်တာကိုဘာကြောင့်ထပ်ပေးလဲဆိုလို့ရှိရင်သူ့အလုပ်ကိုစေတနာရှိတယ်ပြီးတော့ဒီအလုပ်အတွက်ကိုသူ့ဘက်ကလိုအပ်တာမှန်တယ်များကိုပြင်ဆင်တဲ့နေရာမှာလည်းမခုမကပ်ပဲပြင်ဆင်တယ်ပြီးတော့ကျွန်တော်တို့နဲ့ကမောင်မမကြီးလိုဖြစ်နေတော့ဥမှုလင်းလေးလို့ကန်လို့ကောက်တာပေါ့နော်ပြောမနာဆိုမနာလေးတွေဖြစ်နေတာဒါကြောင့်သူ့ကိုခေါ်လိုက်တာဟုတ်အဲ့တော့ကျွန်တော်ရဲ့တဦးတနောင်ရုပ်တံဇလံတွေကဒုတိယပိုင်းဖြစ်တဲ့ဝိဇ္ဇာသွေးနဲ့ရေးတဲ့ကလေးဆိုပြီးတော့မှဒါဒုတိယပိုင်းကိုလိုက်တာခင်ဗျဟုတ်ဟုတ်ကဲ့တဦးတနောင်ကကြတော့တော့ main တိုက်တယ်ပေါ့ဟုတ်တယ်ဆက်တိုက်တယ်ဟုတ်မှန်တယ်ပေါ့မှန်တယ်ပေါ့နော်ဘာလို့ဆို main အနေနဲ့ကတော့အားလုံးရဲ့ main တိုက်တဲ့အနေနဲ့တော့တဦးတနောင်လို့သွားတယ်အားလုံးအပိုင်းက12ပိုင်းလာမှာပေါ့ဒါကတော့ဒါအခုကျွန်တော်ကိုစပြီးမွေးတဲ့အချိန်မှာဖြစ်ပေါ်လာတဲ့အနေအထားလေးတွေနဲ့ဒီအချိန်မှာဝိဇ္ဇာရည်နဲ့ဘယ်လိုဆုံတွေ့ခဲ့ရတယ်အဲဒီပညာရည်တွေကိုဘယ်လိုစပြီးတော့တက်ခဲ့တယ်ဆိုတာဒီအပိုင်းမှာပါလိမ့်မယ်အဲ့တော့ဒီအပိုင်းကတော့ကျွန်တော်တို့ကနံပါတ်လေးတစ်ခုတည်တန့်ထပ်ထုတ်ထားတာဝိဇ္ဇာသွင်းနဲ့ရေးတဲ့ကလေးဆိုပြီးတော့ထပ်ထုတ်ထားတယ်ခင်ဗျအဲ့လိုပဲအပိုင်းသုံးကြလို့ရှင်လေအဲကျွန်တော်ဘဝမှာအောင်မြင်မှုတွေအများကြီးရှိခဲ့တဲ့အောင်မြင်ခြင်းအဆုံဆုံတွေပါဖို့အတွက်အဲအောင်မြင်ခြင်းနဲ့ပတ်သက်တဲ့တိုင်းစာကြီးတစ်ခုထပ်ပေါ်လာလိမ့်မယ်ခင်ဗျဟုတ်ကျွန်တော်တို့ကကြတော့လေအဓိကဟိုပြည့်တက်တွေကိုချပြတဲ့နေရာမှာတကယ်လုံနိုင်တဲ့သူတွေတကယ်အစွမ်းရှိတဲ့သူတွေပေါ့နော်တကယ်အလုပ်ကိုတက်မိုးထားတဲ့သူတွေကိုအဓိကရွေးချယ်တာပါအလူပညာသမားတိုင်းကတော့အလုပ်ကိုတက်မိုးထားကြတာမှန်ပေမဲ့တချို့ကြတော့လေဘာပဲပြောပြောဒီအလုပ်အပေါ်မှာဟိုယူသွမှုနဲ့အာရုံစိုက်မှုနဲ့ကနည်းနည်းကွာသေးတယ်ကျွန်တော်ဇက်ကိုပြလိုက်တဲ့အခါမှာသူကဒီဇက်ကိုကြိုက်တယ်ယူသွတယ်ဒီဇက်နဲ့ပတ်သက်ပြီးတော့သူအဝင်ကန်ကြတရုပ်ဆောင်ပေးနိုင်မယ်လို့ကျွန်တော်လည်းယုံကြည်သလိုသူလည်းအာမခံတယ်ပြီးတော့ကျွန်တော်လိုချင်တဲ့အတိုင်းအတာလေးတွေကိုလည်းသူလုပ်ပေးနိုင်တဲ့အတွက်ကြောင့်သူနဲ့ကျွန်တော်လည်းအလုပ်လုပ်ဖြစ်သွားတာပါမယူတာကတော့ငကိုကလေးကသူ့ဟာကျွန်တော်ကဒီပထမတဦးတနောက်မှာကလေးကသူ့ကိုနန်းလိုင်းဆိုတဲ့ကာရိုက်တာပေးထားပြီးတာပေါ့နော်အဲ့မှာထပ်ပြီးတော့ဒီနန်းချယ်ရီဆိုတဲ့ sorry နမ်မှုခန်းဆိုတဲ့ကာရိုက်တာကိုဘာကြောင့်ထပ်ပေးလဲဆိုလို့ရှိရင်သူ့အလုပ်ကိုစေတနာရှိတယ်ပြီးတော့ဒီအလုပ်အတွက်ကိုသူ့ဘက်ကလိုအပ်တာမှန်တယ်များကိုပြင်ဆင်တဲ့နေရာမှာလည်းမခုမကပ်ပဲပြင်ဆင်တယ်အဲပြီးတော့ကျွန်တော်တို့နဲ့ကမောင်မမကြီးလိုဖြစ်နေတော့ဥမှုလင်းလေးလို့ကိုင်လို့ကောက်တာပေါ့နော်ပြောမနာဆိုမနာလေးတွေဖြစ်နေတာဒါကြောင့်သူ့ကိုခေါ်လိုက်တာလားဟုတ်ဟုတ်ဒါကတော့ကျေးဇူးတော့ဘယ်ဘိုင်းလောက်မှာစပါလဲကျွန်တော်ဒီအပိုင်းနှစ်ကခုကလေးတွေမွေးနေပြီပေါ့နော်ဒါအပိုင်းနှစ်ကနောက်ဆုံးလေးပါကျွန်တော်စပါပြီးတော့3 4 5ဆိုစတဲ့ကျွန်တော်ပါလာတော့မယ်ဒီအပိုင်းနှစ်ကနောက်ဆုံးအခန်းလေးနှစ်ခန်းလောက်မှာကျွန်တော်စပါမယ်ဒါပေမဲ့အပိုင်းတက်မှာကလေးကကျွန်တော်ဆရာကျွန်တော်တကယ်ကျေးဇူးရှင်ဆရာကြီးဖြစ်တဲ့ဒါရိုက်တာကျော်စားအပိုင်းတက်မှာကလေးကကျွန်တော်ကိုစပြီးတော့သူမင်းသားမိတ်ဆက်အနေနဲ့တော့ပွဲထုတ်ထားပါတယ်ဟုတ်ကဲ့ကိုရဲ့ဘွားဆက်ကြောင်းကရုပ်တွေနဲ့ပုံဖော်တဲ့ဒုဆောင်တွေကပုံဖော်ဒုဆောင်ကြတာကိုမြင်တဲ့အခါမှာကျတော့ဘယ်လိုလဲရောပြန်ပြီးတော့မှခံစားဖို့ဖြစ်ရတာဘယ်လိုကောင်းမလဲဒါတွေကလေတကယ်ဖြစ်ခဲ့တဲ့အဖြစ်တွေပေါ့နော်တကယ်ရင်ထဲအမြန်ခံစားခဲ့ရတဲ့အရာတွေဆိုတော့ဒါတွေကိုပုံဖော်တဲ့အခါကိုကိုကိုပြင်မြင်နေရတယ်လို့ဖြစ်ပြီးတော့အော်ငါဘဝမှာငါဒါတွေလည်းမားခဲ့ပါလားငါဘဝသူများနဲ့ဆိုင်ဒါတွေလည်းတော်တော်လေးချွတ်တဲ့ခဲ့ပါလားငါဘဝမှာသူများနဲ့ဆိုင်အဘဖရားတွေဝိဇ္ဇာတွေရဲ့ချစ်ခင်မြတ်လို့ခြင်းလည်းခံခဲ့ရပါလားဆိုတဲ့အတိပေါင်းများစွာနဲ့ကြည်နူးမှုတွေရောပီတိမှုတွေရောကြည်ကွဲမှုတွေရောအဆုံးတော့ရပါလေခင်ဗျအဓိကတော့သူတို့ရဲ့သားသမီးအရင်မဟုတ်တာကျွန်တော်အဖေနဲ့အမေနဲ့ကဒီတဦးတနောင်းမှာကလေးကဒါဘာဖြစ်တယ်ဆိုတာဇလန်ပေါ်ပြီးသားဒီအခုဒုတိယပိုင်းမှာကျကျွန်တော်မွေးစားဖီမီလက်ထဲကိုရောက်သွားပြီအဲကျွန်တော်တို့ရဲ့ဒီကျွန်တော်ရဲ့မွေးစားဖီမီဒီကျွန်တော်အပေါ်မှာထားရှိတဲ့အနေထားတွေကအပြောင်းလဲတွေအများကြီးနေတာပေါ့နော်သူတို့ကြည်ရင်ကြည်သလိုမကြည်ရင်မကြည်သလိုပေါ့အဲအတဘောပဲအားကြောင့်မို့ဘာပဲပြောပြောအဲခံစားချက်တွေကတော့ပြင်တာပေါ့နော်ဟိုကိုဘွားဆက်ကြောင်ကိုပြန်မြင်ရတော့ကြေကွဲရတာလည်းအများကြီးရှိပါတယ်စူးစမ်းနေသေးပါပဲအမြန်ဆုံးတော့ချပြနိုင်အောင်လုပ်နေပါတယ်အပိုင်းကအားလုံး12ပိုင်းသွားရမှာခင်ဗျ12ပိုင်းသွားရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီရာသီဥတုနဲ့အတာအနေထားနဲ့ဘတ်ဂျက်နဲ့ချိန်ပြီးလုပ်တာဆိုတော့စရမယ်ခင်ဗျအနည်းဆုံး5-6လောက်တော့စောင့်ရလိမ့်မယ်ခင်ဗျဟုတ်ကဲ့ဟုတ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်တယောက်ချင်းတဦးချင်းစီကိုကျွန်တော်ရဲ့ထမင်းရှင်နေကျွန်တော်ရဲ့ကျေးဇူးရှင်နေဖြစ်သတ်မှတ်ပါတယ်အားလုံးကျွန်တော်ရဲ့ဇလံလေးထွက်လာတဲ့ခါကျရင်လည်းအားပေးကြပါချစ်တော်မျက်စိနဲ့ကြည့်ပြီးယူသိတဲ့သင်ခန်းစာလေးရဲ့ယူပါလို့ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်နော်။